ဘဝမှာမောပန်းနေတဲ့ဆိုရင်မိခင်ဓာလေးကိုအရင်နားထောင်ကြည့်လိုက်ပါဒီညမှာအင်ဟာဘဝကိုမောပန်းနေတယ်ပြဿနာတွေကြောင့်စိတ်ပင်ပန်းနေတယ်ဒါမှမဟုတ်အရာအလုံးကတင်းတပလောမှာအရန်ဖိစီးနေသလိုခံစားနေရတယ်ဆိုရင်ဒီဗီဒီယိုလေးကိုအလင်းစလိုမပိတ်လိုက်ပါနဲ့ဘူးဘာလို့လဲဆိုတော့အခုတင်ဆက်ပြီးနားထောင်ရမယ့်စကားလုံးတိုတိုလေးတွေကတင်စိတ်ကိုမယုံနိုင်လောက်အောင်ပေါ့ပါသွားစေနိုင်လို့ပါဒီဗီဒီယိုကိုလာရောက်နားထောင်ကြသူအတော်များများကပြောကြတာကတော့ခဏလောက်အချိန်ပေးပြီးနားထောင်လိုက်ရုံနဲ့ရှုပ်ထွေးနေတဲ့စိတ်တွေဟာပြန်လဲငြိမ်သက်လာပြီးလေးလံနေတဲ့ဆင်းရဲဒုက္ခတွေကလည်းတဖြည်းဖြည်းပေါ့ပါသွားတယ်လို့ဆိုကြပါတယ်တချို့ဆိုရင်အချိန်အတော်ကြာပင်ပန်းမှုတွေကိုဖျက်ဆီးခဲ့ရပြီးနောက်ဒီညဟာပထမဆုံးအကြိမ်စိတ်အေးလက်အေးနဲ့အိပ်ပျော်နိုင်ခဲ့တဲ့ညတညထက်တယ်လို့တော့ပြောကြပါတယ်တခါတလေမှဘဝဟာကြီးကျယ်ခမ်းနားတဲ့အဖြေတွေကိုလိုဟက်နေတာမဟုတ်ပါဘူးခက်ခဲတဲ့ဖြေရှင်းလင်းတွေကိုလည်းလိုချင်နေတာမဟုတ်ပါဘူးအတွေးအားလုံးကနေခဏလောက်အနားယူဖို့တညစ်တာလုံးထမ်းပိုးထားရတဲ့အကြောင်းအရာတွေကိုချထားဖို့နဲ့ကိုယ်စိတ်ကိုငြိမ်းချမ်းမှုစီပြန်လဲခေါ်ဆောင်လာဖို့ခဏတာအချိန်လေးတစ်ခုပဲလိုအပ်တာပါတကယ်တော့ပျော်ရွှင်မှုဆိုတာအဝေးကြီးမှမဟုတ်ပါဘူးကျွန်တော်တို့ရဲ့စိတ်ထဲမှာရှိနေတာပါဒါပေမဲ့ဘဝကရှုပ်ထွေးနေတဲ့အခါမှာတော့အဲ့ဒီပျော်ရွှင်မှုကိုကျွန်တော်တို့မမြင်နိုင်ကြတော့တာပဲဖြစ်ပါတယ်ဒါကြောင့်ဒီညမကုံဆုံးခင်မှာကိုအချိန်အနည်းငယ်လောက်ပေးကြည့်ပါမက်ဆီလီကိုအသားရမိတ်အသက်ကိုပြင်းပြင်းရှူပြီးအခုပြောပြမယ့်အရာတွေကိုစိတ်အေးလည်းနားထောင်ကြည့်ပါတခါတလေမှတိုတောင်းတဲ့တရားစကားအနည်းငယ်ကတင်တနေ့တာလုံးထမ်းပိုးလာရတဲ့စိတ်လေးလာမှုတွေကိုမယုံနိုင်လောက်အောင်ဖယ်ရှားပေးနိုင်ပါတယ်အဆုံးထိနားထောင်ကြည့်မယ်ဆိုရင်တင်ရှာဖွေနေတဲ့ငြိမ်းချမ်းမှုဆိုလားတကယ်တော့တင်ထင်ထားတာထက်ပိုပြီးနီးနီးနားနားမှရှိနေတယ်ဆိုတာကိုတွေ့ရှိသွားပါလိမ့်မယ်အားလုံးပဲမင်္ဂလာပါခင်ဗျာဓမ္မအတန်ပြင်စိတ်ကိုငြိမ်းချမ်းစေခြင်းအစီအစဉ်ကနေပြလက်ကြိုဆိုလိုက်ပါတယ်ဒီညမှာတင်ဟာဘဝအကြောင်းအရာတွေကြောင့်အားကုန်ခံပြီးမောပန်းနေတယ်ဆိုရင်ခရီးဝေးကြီးကိုအားပြတ်မတတ်ရှောက်လန့်လာရသူတယောက်လိုခံစားနေရတယ်ဆိုရင်ခဏလောက်ရပ်နားလိုက်ပါအောင်ရှုပ်ထွေးနေတဲ့အသွေးတွေကိုခဏလောက်ချထားပြီးဒီတရားစကားတူတူလေးကိုစိတ်အေးလက်ပြီးနားထောင်ကြည့်ပါဘာလို့လဲဆိုတော့လူသားတွေရဲ့ဆွေးရဲဒုက္ခဆိုတာတခါတလေမှာကြီးမားလွန်းတဲ့ပြဿနာတွေကြောင့်ဖြစ်တာမဟုတ်ပဲအရာအလုံးကိုအယမ်းကြီးစုပ်ကုပ်ထားမိတဲ့ကျွန်တော်တို့ရဲ့စိတ်ကြောင့်သာဖြစ်တတ်ပါတယ်မြတ်စွာဘုရားရှင်ကဟောကြားခဲ့ပါတယ်လောကမှာရှိတဲ့အရာအလုံးဟာမမြဲပါဘူးဖြစ်ပေါ်လာတဲ့တည်ရှိနေတယ်ပြီးရင်တော့တဘာဝအတိုင်းပြန်လဲချုပ်ငင်းသွားကြပါတယ်ပျော်ရွှင်မှုကလည်းမမြဲသလိုဆင်းရဲဒုက္ခကလည်းမမြဲပါဘူးဘဝမှာအစဉ်ပြေတဲ့နေ့တွေရှိသလိုခက်ခဲတဲ့နေ့တွေလည်းရှိမှာပါအရာအလုံးဟာကောင်းကင်ကတိမ်တောက်တယ်လို့ပဲတရွေ့ရွေ့နဲ့ဖြတ်တန်းသွားကြတာပါဒါပေမဲ့လူသားတွေကိုအရှင်ရဲဆုံးဖြစ်စေတာကတော့မမြဲတဲ့အရာတွေကိုမြဲအောင်စုပ်ကုပ်ထားနေဘူးကြိုးစားနေတာပဲဖြစ်ပါတယ်ပျော်ရွှင်မှုတွေကိုအမြဲတမ်းရှိစေခြင်းနဲ့ချစ်ရသူတွေကိုမပြောင်းလဲစေခြင်းနဲ့ဘဝကိုဖြစ်ချင်တယ်လို့ပဲဖြစ်စေခြင်းကြတယ်ဒါပေမဲ့လောကကြီးကကိုဖြစ်ချင်တယ်လို့မဖြစ်လာတဲ့အခါမှာတော့စိတ်ထဲမှာစတင်တွန်းလှန်လာတယ်စိုးရင်လာတယ်နောက်ဆုံးတော့မတိနေကနေဆင်းရဲဒုက္ခတွေကိုထမ်းပိုးထားမိတော့တာပါဒီညမှာတင်ဟာဘဝကအယမ်းလေးလံနေတယ်လို့ခံစားရရင်မြတ်စွာဘုရားရဲ့အဆုံးအမကိုတစ်ခါလောက်ပြန်သတိရကြည့်ပါအရာအလုံးဟာဖြစ်ပေါ်လာပြီးပြန်လဲဖြတ်သန်းသွားမယ့်သဘောတရားတွေသာဖြစ်ပါတယ်မရမနာစီးစိမ့်နေတဲ့မြေလိုင်လုံးတွေလိုပဲဘယ်လိုင်လုံးမှသာဝရတည်ရှိမနေပါဘူးတင်းရင်ဆိုင်နေရတဲ့ပြဿနာတွေလည်းဒီအတိုင်းပါပဲဒီနေ့မှာတော့ကြီးမားနေတယ်လို့ထင်ရပြီမဲ့အချိန်ကြာလာတာနဲ့အမျှတခီးပြေးပြောက်ကွယ်သွားမှာပါအရေးကြီးတာကပြဿနာတွေကနေထွက်ပြေးဖို့မဟုတ်ပဲဘဝရဲ့အမှန်တရားကိုသိနာလည်အောင်စိတ်ကိုလေ့ကျင့်ပေးဖို့ပဲဖြစ်ပါတယ်အရာအလုံးဟာမမြဲဘူးဆိုတာကိုစိတ်ကစတင်မြင်လာတဲ့အခါမှာတော့တဖြည်းဖြည်းချင်းစွန့်လွတ်နိုင်လာပါလိမ့်မယ်လေးလံမှုတွေကလည်းတဖြည်းဖြည်းပေါ့ပါသွားပါလိမ့်မယ်ဒီညရဲ့တိတ်တိတ်ငြိမ်သက်မှုတွေမှာအသက်ကိုဖြည်းဖြည်းချင်းရှူသွင်းညင်ညင်သားသားလေးပြန်ရှူထုတ်ကိုယ့်ရဲ့ထွက်လေဝင်လေကိုတတိပြုရင်စိုးရိမ်ပူပန်မှုတွေကိုလေးနဲ့အတူဖြည်းဖြည်းချင်းစီးသွားပြီစီပါဘာလို့လဲဆိုတော့စစ်ချမ်းနဲ့ငြင်းချမ်းမှုဆိုတာကျွန်တော်တို့နဲ့အဝေးကြီးမှာမဟုတ်ပါဘူးအခုလက်ရှိထွက်လေဝင်လေကိုတီးနေတဲ့စိတ်ထဲမှာလည်းရှိနေတာပါစိတ်ကိုရက်တန့်ဖို့တီးဖို့နဲ့လွတ်ချဖို့လေ့ကျင့်ပေးမယ်ဆိုရင်စိတ်ဟာတဘာဝအတိုင်းငြင်းချမ်းမှုစီကိုပြန်လေရောက်သွားပါလိမ့်မယ်စိတ်ငြိမ်သက်သွားတဲ့အခါမှာတော့မှောင်မိုက်နေတဲ့ပြဿနာတွေအတွက်ထွက်ပေါက်ကိုစတင်မြင်တွေ့လာရပါလိမ့်မယ်ဘာလို့လဲဆိုတော့တည်ငြိမ်တဲ့စိတ်ဟာဘဝရဲ့အမှန်တရားကိုအမြဲတမ်းပို့ပြီးရှင်းလင်းချင်မြင်နိုင်လို့ပါဒါကြောင့်ဒီညမအိတ်ခင်မှာကိုမေတ္တာပြန်ပွားများပြီးပါဒီနေ့တော့ငါတော်တော်လေးပင်ပန်းခဲ့ပြီခဏလောက်တော့အနားယူပါတဲ့စီလို့ကိုယ်စိတ်ကိုညင်ညင်သားသားလေးပြောလိုက်ပါပြီးရင်တော့ငြိမ်းချမ်းမှုတွေကတင့်နှလုံးသားကိုဝန်းဝန်းသွားပွေ့ဟထားပါစီဒီညမှာတရားစကားတွေကိုနားထောင်ရင်းနဲ့စိတ်ကလေးငြိမ်သက်လာတဲ့အခါမှာတော့အချက်တစ်ချက်ကိုထပ်ပြီးစဉ်းစားကြည့်စေချင်ပါတယ်မြတ်စွာဘုရားကလူသားတွေကိုဘာကြောင့်စွန့်လွတ်တတ်ဖို့လွတ်ချတတ်ဖို့နဲ့အရာအလုံးကိုအမှန်တိုင်းမြင်တတ်ဖို့သင်ကြားရတာလေဘာလို့လဲဆိုတော့ဘဝရဲ့အမှန်တရားမှာကျွန်တော်တို့တကယ်တိုင်ပိုင်ဆိုင်နိုင်တဲ့အရာဆိုတာဘာမှမရှိလို့ပါ
ကျွန်တော်တို့နှမျောတွန်းတို့အနေနဲ့စီးစိမ်ဥစ္စာတွေဟာလည်းဒီနေ့မှထားခဲ့ရမှာပါကျွန်တော်တို့နေ့စဉ်အယူဆောက်ထားနေတဲ့ခန္ဓာကိုယ်ဟာလည်းဒီနေ့မှအိုမင်းရမယ်နာကျင်ရမယ်အချိန်နဲ့အမျှပြောင်းလဲသွားရမှာပါစိတ်ထဲမှာဖြစ်ပေါ်နေတဲ့ပျော်ရွှင်မှုဒါမှမဟုတ်စင်းရဲမှုတွေဟာလည်းခဏတာဖြစ်ပေါ်လာပြီးပြန်လဲချုပ်ငင်းသွားကြတာပါဒီအမှန်တရားကိုနက်နက်ရှင်းရှင်းနားလည်လာတဲ့အခါမှာတော့ကျွန်တော်တို့ရဲ့စိတ်ဟာအံ့ဩစရာကောင်းလောက်အောင်ပေါ့ပါသွားပါလိမ့်မယ်ဘာလို့လဲဆိုတော့လောကကြီးကိုကိုဖြစ်ချင်တယ်လို့ဖြစ်လာအောင်အတင်းအကျပ်မတောင်းဆိုတော့တဲ့အမှန်တရားနဲ့အတူငြင်းချမ်းမှုဆိုတာနေထိုင်တတ်လာလို့ပါလောကမှာလူအတော်များများကအရာအလုံးကိုထိန်းချုပ်ဖို့ကြိုးစားနေလို့ပိုပြီးဆင်းရဲဒုက္ခရောက်နေကြတာပါလူတစ်ပါးကိုကိုဖြစ်စေချင်တယ်လို့ဖြစ်လာအောင်အခြေအနေတွေကိုကိုလိုချင်တယ်လို့ဖြစ်လာအောင်ကြိုးစားကြတယ်ဒါပေမဲ့ထိန်းချုပ်လေးစိတ်ကပင်ပန်းလေးပါပဲစိုးကုတ်ထားလေးစိတ်ကလေးလန့်လေးပါပဲဒါကြောင့်မြတ်စွာဘုရားကစစ်ကြမ်းနဲ့ပျော်ရွှင်မှုဆိုတာလောကကြီးမှာရှိတဲ့အရာအလုံးကိုပိုင်ဆိုင်ရခြင်းကနေလာတာမဟုတ်ပဲလောကကြီးကကိုဖြစ်ချင်တယ်လို့မဖြစ်လာတဲ့နေ့မှာတော့ငြင်းချမ်းတဲ့စိတ်ကိုပိုင်ဆိုင်ထားခြင်းပဲဖြစ်တယ်ဆိုတာကိုဟောကြားခဲ့တာပါကျွန်တော်တို့ဟာလောကကြီးကိုပညာနဲ့ကြည်တက်လာတဲ့အခါမှာတော့ကျွန်တော်တို့ကိုဆင်းရဲစေခဲ့တဲ့အကြောင်းအရာများစွာကတကယ်တော့ဘဝထဲမှာခဏတာဝင်ရောက်လာတဲ့ဖြစ်ရကမြတ်မှာကြောင့်ထွတ်တယ်ဆိုတာကိုမြင်လာပါလိမ့်မယ်တိုက်ခတ်လာပြီးပြန်လဲဖြတ်တန်းသွားတဲ့လေညင်းလေးလိုပါပဲဘယ်လေညင်းမှကနေရာမှာထာဝရရတ္တမနေပါဘူးကျွန်တော်တို့ရဲ့ဘဝလည်းဒီအတိုင်းပါပဲဒီနေ့ကလေးလံနေတဲ့နေ့ဖြစ်နိုင်မယ်မနှက်ဖြန်ကတော့ပေါ်ပါတဲ့နေ့ဖြစ်လာနိုင်ပါတယ်အရာအလုံးဟာသူ့အကြောင်းနဲ့သူရွေးလျာနေကြတာပါဒါကြောင့်ဒီလိုတိတ်တိတ်ဆိတ်ဆိတ်ညမှာကိုယ့်ဘဝကိုညူးညံ့တဲ့စိတ်နဲ့တစ်ချက်လောက်ပြန်ကြည့်ပေးပါစိတ်ကိုလေးလံစေတဲ့အကြောင်းအရာတွေရှိနေရင်တဖြည်းဖြည်းချင်းလွတ်ချကြည့်ပါအားလုံးကိုချက်ချင်းကြီးချပြဖို့မလိုပါဘူးအမှန်တရားကိုစတင်မြင်ရုံနဲ့တင်စိတ်ဟာတဖြည်းဖြည်းချင်းပြေလွတ်လာပါလိမ့်မယ်ချီနှောင်ထားတဲ့ကျူးထုံးလေးတွေကိုတစ်ခုချင်းဖြေနေတယ်လို့မျိုးပေါ့စိတ်ကိုတိအောင်နိုးကြအောင်နဲ့လွတ်ချတတ်အောင်ခဏခဏလေ့ကျင့်ပေးမယ်ဆိုရင်ငြင်းချမ်းမှုဟာတင့်စိတ်ထဲမှာတဖြည်းဖြည်းချင်းကြီးထွားလာပါလိမ့်မယ်နောက်ဆုံးမှာတော့စစ်ကြမ်းနဲ့ပျော်ရွှင်မှုဆိုတာလောကကြီးမှာရှိတဲ့အရာအလုံးကိုပိုင်ဆိုင်ရခြင်းမဟုတ်ပဲလောကကြီးကကိုဖြစ်ချင်တယ်လို့မဖြစ်လာတဲ့နေ့မှာတော့ငြင်းချမ်းတဲ့စိတ်ကိုပိုင်ဆိုင်ထားခြင်းပဲဖြစ်တယ်ဆိုတာကိုသင်တွေ့ရှိသွားပါလိမ့်မယ်ဘဝရဲ့အမှန်တရားကိုပိုပြီးနားလည်လာတဲ့အခါမှာတော့မြတ်စွာဘုရားရဲ့အဆုံးအမတွေကအလွန်အရေးကြီးတဲ့အချက်တစ်ချက်ကိုမြင်လာပါလိမ့်မယ်အဲ့ဒါကလူသားတွေရဲ့ဆင်းရဲဒုက္ခဆိုတာပြင်ပလောကကြောင့်လည်းမဟုတ်ပဲကိုယ့်ရဲ့အသွေးတွေကိုကိုယ်တိုင်မသိနားလည်လို့ဖြစ်တာပါတခါတလေမှာကျွန်တော်တို့ဆင်းရဲနေတာကဖြစ်ရကဆိုးရွားလုံးလို့မဟုတ်ပဲအဲ့ဒီအကြောင်းကိုပဲထပ်ထတလဲလဲတွေးနေလို့အနာဂတ်အတွက်ကြိုတင်စိုးရိမ်နေလို့ဒါမှမဟုတ်ပြီးခဲ့တဲ့အကြောင်းအရာတွေအပေါ်နောင်တရနေလို့ပဲဖြစ်တာပါအဲ့ဒီအခါမှာစိတ်ဟာကြောက်တုံးကြီးတစ်ခုကိုအမြဲတမ်းထမ်းပိုးထားရသူနဲ့တူနေတာပါတကယ်တော့အဲ့ဒီကြောက်တုံးကိုချထားလို့ရနေတာကြာပါပြီဒါကြောင့်မြတ်စွာဘုရားကလက်ရှိပြစ္ဆုတ်ပံမှာကိုယ့်အသွေးကိုကိုသိနေဖို့စတိထားဖို့သင်ကြားခဲ့ပါတယ်အသွေးတစ်ခုဖြစ်ပေါ်လာရင်တိလိုက်ရုံပါအဲ့ဒီအသွေးနောက်ကိုလိုက်နေဖို့မလိုပါဘူးဘာလို့လဲဆိုတော့အသွေးဆိုတာကောင်းငင်ကတိမ်တောက်တီလိုပါပဲလွတ်လာမယ်ပြီးရင်လွင့်သွားမယ်တည်ငြိမ်တဲ့စိတ်နဲ့စောင့်ကြည့်နေမယ်ဆိုရင်အဲ့ဒီတိမ်တောက်တီဟာသူ့အလိုလိုဖြတ်တန်းသွားပါလိမ့်မယ်ဒါပေမဲ့တိမ်တောက်တိုင်းရဲ့နောက်ကိုလိုက်နေမယ်ဆိုရင်တော့တင့်စိတ်ဟာဘယ်တော့မှအဆုံးမရှိပင်ပန်းနေတော့မှာပါဒါကြောင့်အိတ်ခါနီအချိန်လေးမှာစိတ်ကိုအနားပေးလိုက်ပါ